ဒီရနဲ့ပတ်သက်ပြီးတော့ကျွန်တော်ကဟိုကက်စတင်ခေါ်တဲ့ဝင်နေပါသွားတယ်ပြီးတော့ရဲမဲ့ကလည်းနာမည်ကြီးကိုသူဂျီဟောသူဆိုတာအကုန်လုံးသိရလေဟိုအရန်ပျော်တယ်ဆံမကြီးမဆန်တာကျွန်တော်ဟိုဟာနှင်းစီတော့လည်းဆံမကြီးမဆန်တာဝတ္ထုကြောင့်အရန်ကောင်းလို့ကျွန်တော်ဇော်ဆိုတာဖြစ်သွားခဲ့တယ်အခုအားဆံမကြီးမဆန်တဲ့ဝတ္ထုထပ်ပြီးပုံဖော်ရမှာဆိုတော့အရန်ပျော်တယ်ပြီးတော့ဒီဘက်ခင်မဟုတ်တော့လေဆန်းတာပေါ့အမြင်ဆန်းတယ်ဟိုဘာဖြစ်ကြီးရတဲ့ပုံစံလေးတွေအစားကြီးနေကြကားမဟုတ်တခုထွက်သွားလိမ့်မယ်အဲအဲ့လိုမျိုးလေးပေါ့ဟုတ်ရှိပါဟိုရင်ခေတ်ပြန်သွားတဲ့အခါမှာကိုနဲ့ရောလိုင်းဖတ်မှုရှိလာပါတယ်။အဲဒီလိုညရှိတယ်။ကိုယ်ကိုယ်တိုင်ရောဘယ်လိုမျိုးလေးပြန်နေပြီလဲ။ဟုတ်တယ်ဒါပဲ။ရှိစရာကြီးတဲ့။ပစိုးကလေဟိုဘိုက်ပေါ်ထိတက်ဝဲရတယ်အဲ့လိုမျိုး။ပြီးတော့ဘန်စကားတွေမတော့အောင်ဆိုတော့ဟိုကိုကိုကိုအစာကြည်တော့ဆိုလို့ရှိရင်ဘလို့ကြီးမသိဘူး။ရုပ်ဆိုးပန်းဆိုးကြီးလိုပဲခံစားရတယ်။ဒါမဲ့လေဟိုရိုက်ပါကြာလာတော့ဒီကာရိုက်တာတစ်ခုကလေလာပေါင်းများစွာရိုက်လာတဲ့ခါကျတော့ကိုကိုကိုကြင်းကြင်းနဲ့ချောလာအဲ့လေ။စတာပါဒီဟိုဘာပဲဇက်ကောင်နဲ့ကိုကိုကိုဝင်သွားပြီးတော့လေကိုကိုကိုရုပ်ဆိုးရဲ့လို့ရုပ်ဆိုးတာတော့မဟုတ်ဘူးခက်နောက်ကြတာပေါ့နော်အဲ့လိုမျိုးမခံစားရတော့ဘူးအာဒါအဲ့ဒီကိုကဂျီဟောသူရိုက်နေတဲ့အချိန်ကာလအတွင်းမှာတော့အပြင်အလုံလေးတော့ကျွန်တော်အခက်ခဲတော့ရှိရအောင်မှာ1980စပိန်နဲ့ပွဲတက်တာတော့ဓပုံရိုက်တော့အဲ့လိုမျိုးပေါ့နော်အဲ့ဒါလေးဟုတ်တယ်ဒါပေမဲ့ဒီကက်ကူကြောင်းတာပါပေါ့ဗျာပြန်လေကူရတဲ့အချိန်မှာဘယ်လိုမျိုးရခံစားပြီးတော့ကိုယ်တိုင်းကတော့တက်ကူကြောင်းတက်ခဲ့ပြီလားဟုတ်အဲ့လိုကြာလေဝေးနေတတ်တာဟုတ်ကဲ့ဗျာအဲ့ဒါတော့မပြောမှန်းတယ်ကျွန်တော်ကလေဟိုတက်ကလို့ဒေးတက်ချင်တာဒေးတက်ချင်တော့စိတ်ကူးတာဒါပေမဲ့ဖြစ်ချင်တော့10တန်းတစ်နှစ်ကြာသွား10တန်းတစ်နှစ်ကြာပဲအချိန်မှာအဲ့စိတ်ကူးတယ်အကုန်ပျောက်သွားကျွန်တော်ကြောင်းမတက်ချင်တော့ဖြစ်သွားပြီးပြန်အောင်တဲ့အချိန်မှာအဝေးတင်မဲ့တက်ဖြစ်သွားအဝေးတင်မဲ့တက်ဖြစ်ပြီးတော့အဝေးတင်တက်ပြီးတော့မှဒေးပြန်တက်ချင်တယ်စိတ်ကအဲ့လိုဘယ်မှမလာဖြစ်တာစိတ်ကအဲ့လိုဖြစ်တဲ့အချိန်လဲကြာကြာအချိန်မမီတော့အပ်ပြီးွားတဲ့ခါကျတော့အလုတ်ကလုံနေရတယ်ဆိုတော့မအားတော့ဘူးဖြစ်တာ ਨੇ အဲ့ ਨੇ အဝေးတင်မဲ့တက်ဖြစ်တယ်ပေါ့နော်အဲဒါပေမဲ့ကြောင်းသားဘဝရဲ့ရာသကိုငါဟိုအရင်တော့ TV တွေကြည့်ဦးတာပဲငါရုပ်ရှင်ရိုင်းမှာအပီပင်လုပ်မယ်ဆိုပြီးတော့စိတ်ကူးလာတာလေးရှိတယ်အဲအဲ့လိုမျိုးအဲ့လိုကြောင်းသားခန်းလေးတွေရိုက်လို့ရှိရင်တော့အဲကိုစိတ်ကူးလာတာလေးကိုမလုပ်ခဲ့ရတာလေးတွေကိုအဲဇလန်းထဲမှာပဲအသုံးချပြီးတော့ပျော်ပျော်ရွှင်ရွှင်ပဲဖျက်သန်းပါပဲဟုတ်ဒီကျော်သူမှလည်းဒီတက်ကတော့ကြောင်းသားဘဝပဲအချိန်ရိုက်တာပဲအဲ့ဒီကိစ္စကားထဲမှာဘယ်လောက်ထိအောင်ပျော်ရွှင်ခဲ့လဲပေါ့ကိုမရဘူးလို့ပြောကြောင်းသားဘဝလိုက်ပါဘယ်လိုမျိုးလေးခံစားရလဲဟုတ်အဲကျွန်တော်စိတ်ကူးလေးတွေအကောင့်ထဲပေါ်တယ်ပေါ့ဟိုဟာအဓိကတော့ကျွန်တော်ကြောင်းသားဘဝကိုအဲရိုက်ကွေးနဲ့ဟိုမူကိုထွေထူးထဲတာမလို့ကိုကဒီမူကိုလိုချင်နေတာဒီမူကိုဖြစ်ချင်နေရဆိုတော့လေအဲဟိုကိုမဖြတ်တန်းခဲ့ရတဲ့ဘွားလေးကိုဒီမှာဖြတ်တန်းနေတာပေါ့ဟုတ်နာမည်ကြီးဘုသူ့ကိုပြန်ရတော့နည်းနည်းလေးတော့ဟာတို့ဆောင်ကိုဖီးအားရှိရလို့ဟုတ်ကိုတက်ကြတော့ဘယ်လိုလုပ်ရလဲအဲအဲ့လိုမျိုးဖီးအားဆိုတဲ့စိတ်ကိုမထားဘူးကျွန်တော်ကလေဟိုအဲ့လိုမထားဘူးဆိုမှလည်းနှင်းတီတော့ဖြစ်တယ်နှင်းတီတော့ဖြစ်တယ်အဲရမ်းဖြစ်တယ်ကြောက်ခဲ့ရပါတော့ဒါပေမဲ့ဟိုအခုကားလည်းမဖြစ်ဘူးမဟုတ်ဖြစ်တာပဲစိတ်ကမထားဘူးတာပြောဖြစ်တယ်ဒါပေမဲ့လေတနိုင်တလောက်ကိုကိုကိုဘလို့ပြန်ဖြေလဲဆိုတော့ဒီဇက်ကောင်တစ်ခုကိုကိုတာဝန်ကြီးကိုရေးကြည့်ရကိုတာဝန်ကြီးအောင်ပဲလုပ်မယ်အဲအဲ့စိတ်လေးပဲပြန်သွင်းတဲ့ခါကျတော့လေအဆင်ပြေပါတယ်ဗျဟုတ်ကြောက်စိတ်ကတော့ရှိရပါပဲဟုတ်ဒီဇက်ကားလေးကပြိဿအချိန်ပေးရကြိုးလဲနှက်မယ်ကျွန်တော်တို့ဟိုအရန်ကောင်းတဲ့ဝတ္ထုတစ်ခုကိုပြန်ပြီးဖန်တီးရတဲ့ခါမှာလဲကျွန်တော်တို့စိတ်တွေအကုန်လုံးကဟိုပို့ပြီးတာဝန်ကြီးတယ်လို့ဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့အားလုံးအပေါ်နဲ့တိရုပ်ဆောင်တဲ့အားလုံးကအကုန်လုံးကကြိုးကြိုးစားစားနဲ့ကျွန်တော်တို့ဒရိုက်တာအစားစတင်ကအဲ့လိုအကုန်လုံးပေါ့နော်တေချာကြိုးစားပြီးတော့ဖန်တီးရတဲ့ဇာတ်ကားလေးဖြစ်တဲ့အတွက်ကြောင့်မို့လို့ဒါပြည့်တက်တဲ့အချိန်ပေးရကြုံနဲ့မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျာဟုတ်